ပရိသတ်များလုံးမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးဟာနေ့စဉ်နဲ့များထူးထူးခြားခြားသတင်းကြောင်းရများကိုတင်ဆက်ပေးနေတာမလို့ channel လေးကို တချိန်ကမိန်းကလေးပြိတ္တတွေတဲတဲလှုပ်ချစ်ခဲ့ကြတယ်တယောက်ဆောင်မိုင်းမိုင်ကတော့အောင်မြင်မှုရရှိထားသူတယောက်ဖြစ်ပေမယ့်နောက်ပိုင်းမှာတော့အနုပညာလုပ်တွေကိုလုံးဝရန်နာလိုက်တာပဲဖြစ်ပါတယ်မိုင်းမိုင်ဟာအိမ်နောက်ကျပြီးသူ့ရဲ့ဇာတိမြေကချင်ပြည်နယ်မြစ်ကြီးနားကိုပြန်သွားခဲ့တာဖြစ်ပြီးလက်ရှိအချိန်ထိသာသမီ၃ယောက်နဲ့အတူတူတာယာနဲ့မိသားစုဘဝလေးကိုတည်ဆောက်ထားတာပဲဖြစ်ပါတယ
mikang swa cha ti khe ya ba de mai mai kwe lo ne tadin tat la pi naw tu ye ni ing ga na ye pyin sin tha boun ni le pyan nan la khe da be phit ba de so ba tat boun ni de ma ma mai mai ye ta thami le ri ha atat mye twa khe bi phit de mai mai ye tat paw ri go sei mikang swa chi ni khe de boun ni go twi khe ya da be phit ba de ti yau saung mai mai ga do kwe lon twa chain ma atat 36 ni ta shi de bi ตา 2 ယောက်ตะมี 1 ယောက်เจียนเย่เข่ดาเว้ဖြစ်ပါတယ်တယောက်ဆောင်မိုင်းမိုင်တယောက်ကောင်းရပုံဘဝမှာအေးချမ်းစွာအနားယူနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်